ကျေးဇူးတော်ရှင်တက္ကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်ဟောကြားဆုံးမတော်မူအပ်သောရှင်အနုရတာတုတ်တန်အမှတ်၅တရားတော်ဘယ်ကြီးဒီကရမတိဖြစ်နေဘယ်ချင်းတမျိုးနော်မှန်ပါပြန့်ဖြစ်နေဘယ်ချင်းတမျိုးဟောကြားပဲမှုနဲ့တမျိုးဘယ်မျိုးပါလဲဒါပြန်သိမှုနဲ့ဒိဋ္ဌိပဲရတာတမျိုးပွားများပြီးပဲရတာကအမြစ်ပြာပတ်တဲ့ပဲရတာကဒါပြန်ဒါလိုသုံးတော့ညာတပရိညာတိရဏပရိညာဘာနာပရိညာပရိညာ၃ပါးပေါ့မှန်ပါအဲဒီကဓမ္မတို့သိမှုနဲ့ပဲလာတာကငါးရလောက်ရှိသွားပြီမှန်ပါသိမှုနဲ့ပဲပိဋကတာလာတော့ဓမ္မတို့ဘာသာမရှင်းတော့ဘူးလို့ပြညာကလည်းသိခင်မှာသာမှန်ပါပါဘောမရှင်းသေးဘူးမှန်ပါပါငါတို့ခန္ဓာကိုယ်ရဲ့မပုဂ္ဂိုလ်သတ္တဝါရှိကြလားဘာရင်ရှိပါလိမ့်မှန်ပါပါမှန်ပါပါရှင်းလိုက်တော့ဘာရှိတော့လဲယုတ်ကဲယုတ်ဓမ္မရှိတယ်ဆိုတာသိပြီကလည်းယုတ်နာဟုတ်ကဲရှင်းလိုက်ပြန်တော့ဖြစ်ပြည့်ရှိတယ်လားမှန်ပါပါသဘောကျလားယုတ်နာရှင်းလိုက်တဲ့အခါကျတော့ဖြစ်ပြည့်ပဲရှိတယ်ဆိုတာသိတော့ငါတို့ကဒိဋ္ဌိစင်တယ်မစင်တယ်ဒကာဒကာတွေမိကြည့်နော်ဒါကြပြန်အနုရတာကဆုပဲထုတ်ကြဆိုတော့တဲ့သူဟာရှင်းရှင်းလေးဒကာဒကာတွေကမှတ်တယ်နော်စင်နုရတာဆိုတဲ့ပုဂ္ဂိုလ်ကယန္တာဖြစ်မှာပုဂ္ဂိုလ်အနုရတာဆိုတဲ့ပုဂ္ဂိုလ်ကဘာဖြစ်မှာပုဂ္ဂိုလ်ယန္တာဖြစ်မှာပုဂ္ဂိုလ်မာဆိုတော့အာထုံနေလိုက်တဲ့ကိုပေါ်တော့ဆံသာရူဝိုက်ရှင်တို့ဖြစ်ပြစီအကုန်မြင်တယ်မမနေကြရကန္တတရေကိုမြင်တော့အားနဲ့အမှန်အားထုတ်အားထုတ်ကြအားထုတ်များတော့လေသူ့စိတ်ထဲမှာအားသာထုတ်နေရတယ်အရင်တော့မှလို့မလုပ်လိုက်နေပဲဖြစ်တယ်အရင်တော့မှလို့ကဘာပါလဲမလုပ်နိုင်မှဖြစ်တယ်ဆိုတာဘာပါလဲငယ်ဩကစားပုံဒိဋ္ဌိမခွာမပြင်းနော်ဘယ်လိုကြောင့်ပါလဲငယ်သက်သာဘုရားဩဒါဖြင့်သူဝိုက်စနေတွေးတာပေါ့ရှင်းတော့ဝဲနေပြီဘယ်နဲ့ဆက်ရပါရှင်းတော့ဝဲနေပြီလို့ဒကာဓမ္မတွေကမှတ်ပါနော်ဒိဋ္ဌိခွာရမှာကရှင်းပါဘူးဥပဒနာရှိရမှာရှင်းတဲ့ဥပဒနာရှိရမှာကနောက်ခါရမယ်ရှင်းမလားအဲ့လိုဒီဒီကာလကတော့ဒီနုရရမှာတော့ဒကာဓမ္မတွေရှင်းတဲ့ရှိတာကရှင်းကြဒိဋ္ဌိကဝန်းနေရမကွာပဲဖြစ်အဲ့ဒါနဲ့သူအထုပ်ပိဋကလည်းနေပါလေအထုပ်ပိဋကညာလည်းဥပစင်းသူလည်းလည်းမှတ်လို့မရရှာနိဗ္ဗာန်မရဘူးဒကာဓမ္မကနိဗ္ဗာန်ရနိဗ္ဗာန်မရဘူးတဲ့အဲ့ဒါထုတ်တာပဲတဲ့ထုတ်ပဲသူညာဆိုတော့နိဗ္ဗာန်ကနေတော့ရပါဘူးဒါကလည်းအပြစ်သိပြီသိပြီကိုစံကအပြစ်မသိသေးဘူးသိပါဘူးဘာကြောင့်လဲသိပါဘူးဒိဋ္ဌိမခွာဘဲနဲ့ဖြစ်တဲ့အထုပ်နေလို့ပေါ်ကြရည်ဒိဋ္ဌိမခွာပဲနဲ့ဖြစ်ပြအားထုတ်နေတဲ့တွေ့ဆိုတော့ဟောရှင်းတော့ဇွန်းဒီရှားပြီဆိုတာဖြင့်ဒကာဓမ္မတို့သိသိရှားရှားမှတ်ပါအဲ့တော့ဘိက္ခူဒကာဓမ္မတွေလည်းမက်ဖို့ရတတ်ပါရဲ့သားနဲ့မရကြဘူးဆိုတော့သာဟောအစီအစဉ်မတည့်လို့ဆိုတာလဲပြောထိုက်ဘုရားမောင်ပြောတယ်အစီအစဉ်မတည့်လို့ဘာကြောင့်ပြောတယ်အစီအစဉ်ဆိုတာကလည်းကိုယ့်အကိုအစီအစဉ်လို့ဖြစ်တာမဟုတ်ပဲပဲမှန်ပါဘုရားသခင်ကိုယ်တော်မြတ်ပြောင်းမှလည်းဘုဆုံးမအစီအစဉ်လို့ဖြစ်မှန်ပါဘုရားပွင့်ပေးသေးချောင်းမဲ့၌လဲဒကာဓမ္မတို့ဘုရားကမရှိပြန်တော့ဘုရားဓမ္မကံတရကြည့်ပြီးတော့ရှင်းနိုင်တဲ့ပုဂ္ဂိုလ်ကအစီအစဉ်အောင်မှဖြစ်မှန်ပါကိုယ်ကိုယ်တိုင်ကတော့ပြန်ငရကသာကြည့်လာခဲ့ရတယ်ဘုရားဒေသနာတွေကြည့်ဖို့ရှိဖို့ဆိုတာလဲဥပဒေတော့ခဲမှန်ပါအဲ့တော့ဒကာဓမ္မတို့အစီအစဉ်ကိုခုဆရာဘုန်းကြီးကဘုရားဤသေနာတော်အတိုင်းဟောပါသည်မှန်ပါဒိဋ္ဌိအရင်ခွာကြမှန်ပါရှင်းမလားရှင်းပါအဲ့ဒါဒိဋ္ဌိအရင်ခွာတော့ကိုဩသိမှုနဲ့ခွာခြင်းတစ်မျိုးပွားမှုနဲ့ပွားခြင်းတစ်မျိုးပယ်မှုနဲ့ပွားခြင်းတစ်မျိုးလုံးပြမှတ်ထားလိုက်တာတော့ဥပါလေရှင်းတတ်ပါလားရှင်းတတ်ပါဒါပြန်ဒီလိုကုန်းလို့မပိုင်မသိဘူးပေါ့ဗျာမှန်ပါအဲ့ဒါသိမှုနဲ့ခွာလာတာကဖြင့်ကိုစံလိုက်ရင်းနေရှိသည်မှန်ပါဘုရားဗျာဘယ်နဲ့ရှိလဲ။ဘောင်းကြီးဆိုတော့ကိုယ်ထဲမှာ ग्वा ရမ ग्वा ရယ်နဲ့သိအောင်ဘုန်းကြီးရယ်တည့်ရအောင်နော်။ဆိုတော့သက်သက်ကလုံတော့အနုရတာကိုထုတ်ကြအောင်လို့
ဝေသရီဒီမံဖရဲတဲ့ကိုကိုရမကြီးမဟာဝုံကျောင်းမှာတရင်သုံးဝေသရီဒီမာဝုံကျောင်းမှာဖရဲတဲ့ကိုကိုရမကြီးတရင်သုံးနေတော့အနုရရဆိုတဲ့ခဏကဒိဋ္ဌိမဖွာဘဲနဲ့အားထုတ်နေတဲ့ကိုတော်လေးကလည်းမဟာဝုံတော်ရမှာပဲသိရမူကြောင်းနေတဲ့သူတရားထုတ်တရားထုတ်နေတော့ဖရဲတဲ့ကဘုရားမလို့မပွင့်ခင်ကဖရဲလုံးနေတဲ့ဒိဋ္ဌိရှိပြီအဲ့ဒီဒိဋ္ဌိကဘုရားစီတော်မတော်ဘဲနဲ့အနုရရကျမ်းစီရလာကြပြီဒီကလာသေးကြမြန်းကြတယ်နဲ့ရှင်ဤရာဘုရားသခင်ကိုရမေကြီးရဲ့အမနာပုံကံပါရမီတွေနဲ့အလုံးစုံပြည့်စုံတယ်ဘုံကံပါရမီတွေအမနာပြည့်စုံတဲ့ပုဂ္ဂိုလ်ကြီးတူတယောက်ဖြစ်ပါတယ်အဲ့ဒီပုဂ္ဂိုလ်ကြီးဒီကားလဲဆိုလို့ရှိရင်ယောက်ျားမြတ်လဲဆိုလည်းမလွယ်ပါဘူးယောက်ျားလွန်လို့ဆိုလည်းမလွယ်ပါဘူးယောက်ျားတကူကြီးဆိုရင်လဲကုသမောအဲ့ဒီဒီလောက်တော့ဘုံကြီးတဲ့ပုဂ္ဂိုလ်ကြီးကဒီကျုပ်ကမေ့ကျင်တဲ့လေးချက်ရှင်ရရရဲ့ဘယ်လိုများပြောလို့ဆိုလို့ရှိပါလိမ့်မယ်။ဒါတော့လေးချက်မဲလိုက်မယ်နော်။ဘယ်လေးချက်မဲလိုက်ပါတော့လဲမဲလိုက်။သတ္တဝါစီရင်နောက်ဖြစ်သေးသလား။တဏ္ဍာမမဲလိုက်။မှန်ပါဘူး။နိဗ္ဗာန်ကသတ္တဝါစီလို့ရှိရင်နောက်မဖြစ်တော့ဘူးလား။ဘယ်နှချက်ရှိတယ်။မှန်ပါဘူး။သတ္တဝါစီလို့ရှိရင်ဖြစ်ချီတလဲမဖြစ်ချီတလဲလား။ဘယ်နှချက်ရှိတယ်။မှန်ပါဘူး။သတ္တဝါသေးလို့ရှိရင်မဖြစ်သည်မဟုတ်ဖြစ်သေးသလားဘယ်နှချက်ပါ့လဲ၄ချက်နော်ဒီကရမရဲ့ယုံနာသောစီရှင်းတာကနမခန္ဓာ၄ပါးဝိပက္ခန္ဓာတစ်ပါးဒါလည်းရှိတယ်နော်မှန်ပါဒီကရမရဲ့ခုတရားနာနေတာဒီနှစ်ခုနဲ့နာနေတာပါမှန်ပါဒါပြန်တရားပါသေးရဲ့မပါပါဘူးတဲ့ဒါပဲရှိပါတယ်ဆိုတာသိကြတော့ပါဘူးမှန်ပါခိုင်းတာပြန်ဒီကရမရဲ့ခုတည်းဒီကနေရတာမေးတယ်သတ္တဝါသေးရင်ပါတယ်လေသိသေးတာကဉာဏ်မှမေးလိုက်နောက်ကဉာဏ်နံပါတ်ကသတ္တဝါသေးရင်မဖြစ်ဘူးလားမချက်ရှိပါဘူးမှန်ပါသတ္တဝါသေးလို့ရှိရင်ဖြစ်စီတလဲမဖြစ်စီတလဲမျိုးလားမှန်ပါမချက်ရှိသုံးချက်ရှိပါဘူးသတ္တဝါသေးလို့ရှိရင်မဖြစ်စီမဟုတ်ဖြစ်သေးသလားဘာကြတာတဏ္ဍာမေးပါလေးချက်မေးလိုက်တော့ရှင်လူရတာကဖြေလိုက်ဘယ်လိုဖြေလိုက်ကြုံဆိုတော့မပိုင်တဲ့ပုဂ္ဂိုလ်မပိုင်သေးတဲ့ပုဂ္ဂိုလ်ကဖြေလိုက်တာကဘုရားတော့ပြင်ဒီလေးပါးကျင့်ပြီးတကလားဟောတာပါပဲဒီလိုမှာဘာလဲသေချာမန္တရဓမ္မတို့သေသေချာချာမှတ်ကြပါလေဆရာရေးချက်ဖြေသူဖြေရကူကဘုရားတော့ပြင်ဒီလေးပါးကျင့်ပြီးတကလားဟောလို့ပြောလို့ရှိပါတယ်ဒီလေးပါးမဟုတ်ပါလေဒီလေးပါးကျင့်ပြီးတကလားဟောလို့ပြောလို့ရှိတယ်လို့ကိုမြသူကဒီလိုဖြေလိုက်အဲ့ဒါဒီဓမ္မတွေကဘုရားဘောရကဓမ္မတွေကစဉ်းစားကြတာပေါ့เนาะအော်သူပိုင်နဲ့သူပိုင်နဲ့အဖြေလားမပိုင်နဲ့အဖြေလားဆိုတော့ဘယ်နဲ့ပြည်ရပိုင်နဲ့ပဲဘတ်တော်သူ့ကိုယ်ကတတ်တော်ရှိမှန်ပါဘုရားကျုပ်ရဲ့တရားဘက်ကတရားဓမ္မတွေကဒါရုံနဲ့နာမရှိမှန်ပါဘုရားတတ်တော်ပါရမှန်ပါဘုရားသူတို့ကရှင်းမှန်ပါသူတို့ကရှင်းပြီးဒီကရဏနေတရားဓမ္မတွေဒါသူ့ကိထားပါကျုပ်တို့ကရှင်းပြီဒီကလာအနုရတာကဘယ်နဲ့ရှင်းမရှင်းဘူးလေဘုရားကဒီလေးချက်မှတပါးလာပြောလိမ့်ဆိုလိမ့်ရှိပါတယ်ဒီလေးချက်တော့မပြောပါဘူးတခြားလေးတခြားတစ်ခါသာပြောပါလေဆိုတော့သူဒီဓမ္မကိုတတ္တဝသူစိတ်ထဲမှာကတတ္တဝသေးလို့ရှင်းပြန်သူစိတ်ထဲမှာတန်ရရှိမှန်ပါတတ္တဝသေးလို့ရှင်းပြန်တတ္တဝသေးမဖြစ်တော့ဘူးလားတတ္တဝကနိဗ္ဗာန်သွားတယ်သူကတန်ရရှိအနုရဏကတန်ရရှိသူရလည်းသူဖြစ်ဖြစ်ဒီအာထုတ်နေတယ်ကြာပါဒကာဓမ္မတွေနေတဲ့ဒုက္ခငါတအားထုတ်နေတာတော့ကြာပါကြာရင်ကြာ냐ဆိုတော့သူကမေးလိုက်နေတဲ့ပြိုင်နေတဲ့သူဝင်နေမှာသူကရှင်ဒိဋ္ဌိခံနေတယ်ဆိုတော့သိကြတယ်ကြာပါတတ္တဝပဲရှိတယ်လားတတ္တဝသေရင်နိဗ္ဗာန်ပဲသွားကြလားဆိုတော့အယူသူစိတ်ကဲပေါ်ပေါက်ပါရှင်းရတတ္တဝပဲရှိတယ်လားတတ္တဝသေလို့ရှိရင်နိဗ္ဗာန်သွားကြလားဆိုတော့သူဟာရှင်းပြနေကြတယ်နေကြရကအနတ္တတွေလောကီနေ냐တော့လေသူဝင်နေမှာကိုယ်ဆုံးမဒိဋ္ဌိရှိမရှိတတ်တော်ခင်နေတယ်မှန်ပါတတ်တော်ပြင်နေကံသွားကြလားဆိုတော့သူတန်ပြရလဲရှိဘူးလားရှိပါဘူးအဲ့ဒါကြီးကြည့်လိုက်တော့ဩဒီနုရကဥပရှင်မတ်ကုန်မဆိုင်တာသူဝင်နေမှာဈာခံမှန်ပါရှင်းပြတယ်လုံးလေဈာလာမှန်ပါရှင်းပြတယ်လုံးနေလားဈာလာဟုတ်တယ်အခုသေးသေးချာချာဒိဋ္ဌိတွေကလာမေးလိုက်တဲ့အခါတော့ဘုရားကဒီလိုမဟောပါဘူးဒါကျင့်ပြီးတဲ့ကလာဟောလို့ပြောလို့ရှိပါတယ်။ဒ
So là thế đi về là tôi phải bài là mà bài đấy à tôi à đi về thì nhiều là thế thì qua đấy thì nhiều là thế thì lấy gì nè thế này là thế nhiều thế thì lấy gì nè thế này là thế nhiều rồi là thế nhá ở đây thì cứ xem bằng đồ cả cứ xem lại đồ cả gì mi mà nuôi ở đây cô gái bên này thế thì mới qua cái đó mà nuôi ở đây anh ấy cô gái thế thì mới qua thế ra là đi đâu mà phi vào cái xe này về giờ đi xô lên xí bài đấy rồi bao nhiêu ngày này đi về lại là nó xem lại mình ờ là thế cái xong mà đuổi rồi nuôi ở đây bảo mà đuổi lại bên này đuổi chưa thế thì mới qua bên này ăn thôi xem nhá thế thì mới qua bên này thế thì mới qua bên này ăn thôi người đấy xong rồi chú được đi vào cái đuổi này hiện nay là bây giờ được rồi nãy bây giờ thì bây giờ tôi đã bằng ra anh ra nhà nào mà chết đã ba tha cái đó mà thì cô gái chế biến hết chưa cô gái chế biến cũng chưa chưa hết là cái cô gái mà qua cũng cái đó này về tao đưa ra đây anh sẽ để ra lại cái gì em về thì tao đưa ra đây mà chết đó bùi lại rồi tao đưa ra gì tao đưa ra bài là tao đưa ra đây anh sẽ để ra tao đưa ra đây mà chết đó bùi lại tao đưa ra đây anh sẽ chỉ cho lại mà chỉ cho lại là nó qua bỏ nhá tất cả thế giới mà chưa tìm hiểu chưa thấy là cái gì mình đấy là cái vấn đề gì đó nữa phải là đi làm hoa mà đúng không ạ đa chiêm đi được cả đa chiêm phải đi được cả hoa lịch sử lịch sử bài đấy thế là chưa biết mình đấy cái đấy chỉ là thế đấy cứ thế chém mà chiêm đi thế đấy chỉ là cái đó mà đi à cái khác gì đó mà chém nào đi được ba mà chém nào đúng luôn thế sao chỉ cho lại cái khác gì đó mà quyền được cái đó mà thì thế thì mà qua. Tôi thấy cái, tôi vẫn đang tham gia cái phải là rong về đây khai trương mà, bắt đầu về xử lý rồi là, bắt đầu về hiện nay còn bắt đầu về nay còn đua lý rồi là sự vui gì cái gì, để đi xem vui gì cái gì là cái cơ sở mà. Ai là tôi tôi lông vào cái bao nhiêu mà, bắt đầu về xử lý rồi là, bắt đầu về lấy xem xem bắt đầu về nay còn đua lý rồi là, cái tôi lông. Xem, tôi chơi đây đấy mà. Chỉ có thể ra xe phó lấy đẹp khai cho là đi đi bây giờ. Bắt đầu xí ra, bắt đầu bên nơi bằng tòa ra. Tòa ra là lúc xưa đấy, tăng dạ, nữ giả ra vốn nhà mà xìm đi. Đi đi ra, tôi bắt xin lúc kẻ khả nữ giả ra mà. Đi đi bây giờ mà qua không? Mà xìm bên này át ông đi ra. Xìm là? Mà xìm bên này, đi đi mà qua bên này át ông đi ra, xưa đấy, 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 thấy ra thì cái ngõ nào mà vú đó, số bì số gì đó xe lại đó, đấy thì đấy cái cơ sở mà chết, à, đi gọi là, vào đó mà mấy cái đó, đi gọi là mấy cái đó, à, đấy, đi đấy cái đấy, chúng ta xem hai người xem, xem, dùng cái gì mà xem, đấy thì cái, mà xem hai người bao giờ, à, biết đấy nhá, dùng cái gì mà xem mày, tôi mua lối xem này, lối gì cái lối xem này, lối mấy gì mà xem, thế là mà xem này cả. ผู้บ่ซะจะมาลุงไงเลยเนี่ยเสียดิจิเบิกอะไรเนี่ยมันเลยมาซื้อได้ดูเลยเสียถ้าจังบ่รู้บ่เพียงในนาซื้อไปแล้วแต่การมาแล้วดิดิดิก็ทอดไปจ้ะดิดิก็ก็จะมาบ่เปล่าทอดไปลุงไงเลยอะกูไม่ได้บ่เพียงในเนี่ยด้วยเช่นๆนั้นกูไม่เพียงในเนี่ยด้วยนี่มันลุงไงเลยเนี่ยเสียก็ตาหน้าบ่วนน่ะมาจาซื้อได้ปกติเนี่ยเสียตะเนี้ยเนี่ย ตานาวานาจาระปุคคุเพกะละวิเศษนะมะเร็งมาไม่ติระปุคคุเพียะทีโลเปียวสุบิวะเช่นอนุญาตะเสียทอดไปแล้วเอยธรรมะรู้อเปียวสุขันยะวิสระเตชะบะล่ะเตชะบะรู้ขันยะบะเลยอนุญาตะกูโรกะขันยะเช่นขันยะขันยะบะเวเนาะเอริยะตุติการะสะเลเช่นเสียเตติติเสียตัว ngã cứ được chia đâu chia lại trả về anh nói là đúng không chia lại trả về phải trả thì làm họ làm mà cái xe này mà họ bảo lên mà được chia lại trả thì để mình là bố mẹ rồi chuyện nha chia gì làm chi phí được không tăng đi à phải không tăng đi à phải không thì để mình là nạp đấy thì cái bố mẹ rồi chuyện chứ nha mà chuyện chia đâu chia phải cái chia bên là phải là được rồi chứ mà chia bao mà nó chia không mà chứ mà chia bao mà nó chia mà chia bao chia mà nó là chủ đề à tụi bà xin đi, tam gia đi xin đi, đi đi tam gia xin đi,
ဲဒကာဓမ္မတို့အနုရဒမှာကိုပဲကိုနောက်ဆက်ပြောလုံးထုတ်လိုက်တဲ့ခါကျတော့ဒီလိုများပုံမင်းဖြင့်ကိုပြေတော့ဖြေတော့မသိခင်ကလည်းဖြေတော့ဖြေရမှာဖြေပင်ဖြေ냐ဆိုတော့ဘုရားကြိုက်ဘုရားလိုတော့ကြမှာဖြစ်ပါမလားဆိုတော့သူကံရရပါလားမှန်ပါဒီတော့သူ့ပေါ်စဉ်းစားကြသူကံရတယ်ကဒိဋ္ဌိရှိမြေကြီးကြောင့်ဖြစ်ပါဒိဋ္ဌိရှိတာရှိဖြစ်ပြတွေကမြင်နေပြီဒီပုဂ္ဂိုလ်မှန်ပါဖြစ်ပြတည်တော့မြင်ပါဘူးနေကြတဲ့ကဏ္ဍတွေတော့မြင်ပါဘူးမြင်ပင်မြင်များတော့လေဒကာဓမ္မတွေဒိဋ္ဌိမကွာပါအာထုံနေလို့ဒကာရက်ကိုသုံးမနိဗ္ဗာန်မကူဘူးမှန်ပါဘူးရှင်းတခရခေါ်လုံးကခရခေါ်လုံးကဒကာဓမ္မတွေအဲ့ဒီတော့ဘိန်းတဲ့ဒကာဓမ္မတွေတော့ပြောရဲသမှုရိသစ္စာအဖြစ်ပြောညာတော့လေခင်ဗျားတို့ဒီနေ့ကမေးတယ်လို့ပဲမေးကြည့်လိုက်ရင်ခင်ဗျားတို့ရှင်းပါတယ်မှန်ပါဘူးဒါတတ်တော်ဟုတ်ကြတယ်ဟုတ်ပါဘူးတရားနာနေတယ်ဆိုတော့သတ္တဝါကိုပါရလားမပါဘူးဒါတွေပါရုပ်နာရုပ်နာဒါဖြင့်ဒီအနုရာကဟာတဲ့တခါဆရာကဘုရားအဘေါ်ကြည့်ပြီးလိုက်လိုက်မဖြေတဲ့နေရာမှာဖြေနေတာဒီနည်းကသူတန်ရရှိတယ်ဘုရားမမဖြေတဲ့နေရာမှာအမေးလေးခုကိုဖြေလုံးထုတ်နေတယ်ဆိုတော့ဘုရားမကြိုက်ပါဘူးတခါဆိုတာငကောမှာဘာမှမရှိတဲ့ဥစ္စာကိုမရှိဘူးလို့ဆိုတဲ့မရှိမှန်းသိနေတဲ့ဥစ္စာကိုဘာရှိကြလို့သိမလို့ပါဘူးသူကမှငကောမရှိတဲ့ဥစ္စာကိုပဲအကယ်၍ရှိတဲ့ပုံမေးလို့ရှိရင်ဖြင့်ခက်ချည်ရဲ့ဆိုတော့သူကခက်ရှိရှိဘယ်လဲဆိုကြသူကတတ္တဝရှိရှိမဖြစ်ဘူးလားတတ္တဝတွေနိဗ္ဗာန်သောတာတတ္တဝရှိကြလားဆိုတဲ့အဓိပ္ပာယ်ဒကာဓမ္မတွေစမ်းသပ်ကြည့်ပါလားဒကာကနည်းနည်းမဟုတ်သေးလို့ပေါ်ပြောနေရတယ်ကိုစမကဲကူတော့ဖြင့်သူငါကမရှင်းဘူးဆိုတော့ပေါ်သွားတော့ပါဒါကြောင့်သူအားထုတ်နေတာကြာပြီတဲ့ဒကာဓမ္မဖြစ်ပြနေစာတွေအားထုတ်နေတာကြာပြီမရဘူးတဲ့နိဗ္ဗာန်မရဘူးသဘောပါမှန်ပါပါနိဗ္ဗာန်မရဘူးနော်မှန်ပါဘာခံနေလဲဒိဋ္ဌိခံတော်ကြီးထခံနေသူမခံဘူးလားအဲ့ဒါကြောင့်မရပဲဖြစ်နေတော့ဘုရားခင်ကိုရမကြီးကစီသူသွားအဲဘုရားကလည်းမင်းကမအောင်ကြောင်းမှသရင်တော့နေတော့ရှင်ဘုရားတပည့်တော်မှာကိစ္စကူရှိပါတယ်ဗျာ။ဘာလို့ဒိဋ္ဌိကလာကြတယ်ဗျာ။ဒါပေမဲ့တပည့်တော်မေးတယ်။ဘယ်နဲ့မေးရုံကွာပြဿနာပါဘူး။သတ္တဝါပြင်ဖြစ်သေးသလား။သတ္တဝါပြင်မဖြစ်တော့ဘူးလား။သတ္တဝါပြင်ဖြစ်ရှိတယ်လဲမဖြစ်ရှိတယ်လား။သတ္တဝါပြင်လို့ရှိရင်မဖြစ်ပြီဟုတ်ဖြစ်သေးသလားလို့လေးချက်မေးတယ်ဗျာ။နှမဲကဘယ်နဲ့ဖြစ်ရုံ။တပည့်တော်ဘုရားကဒီလိုမဟောပါဘူး။တရားနည်းနဲ့ပဲဟောလို့ပြောလို့ရှိပါတယ်လို့ဖြေလိုက်ဒါတော့ဘုရားရင်းဒီကောင်သူကိုယ်တိုင်ဒိဋ္ဌိမကွာလို့မဖြေကောင်းတာဖြေနေတယ်မှန်ပါဘူးရှင်းမလားရှင်းပါဘူးသူကိုယ်တိုင်ကွာလားရှင်းပါဘူးဒိဋ္ဌိမကွာလို့ဘာလုပ်လဲရှင်းပါဘူးဥစ္စာဆိုတာမဖြေရမှဥစ္စာဖြေကိုဖြေရမလို့မှန်ပါဘူးကဲဘုရားကအကဲခတ်လိုက်တာသိကြဘယ်လိုအကဲခတ်လိုက်လဲမှန်ပါဘူးသူမဖြေကောင်းတာတွေဖြေနေတဲ့ကိုကသူသူတဏ္ဏကိုမရှင်းမနေရှိမှန်ပါဘူးဘောပါလားကဲကိုရံရကသေချာရှင်းပါသဖြစ်ရတာလည်းမဖြစ်ရဘူးလားဖြစ်ရပါဘူးငကူတော့မှဒီကျန်သတ္တဝါပါမှန်ပါသတ္တဝါကောင်းမရှိဘဲနဲ့သတ္တဝါသေဆိုတာကောမရှိပါဘူးသူတိုင်းမဖြစ်ရမှဖြစ်ပေါ့အဲ့ဒီခရရိတ်ဩငါဒီဒါနုရတာကဆက်လိုက်တာသူကိုယ်တိုင်းတည်းဒီဝိသေမသေးတော့မဖြစ်ကောင်းတာတွေသူကငါဖျားဖျားဒီလိုမဟောပါဘူးတခြားနေတာဟောလို့ရှိပါလားမဖြစ်ကောင်းတာဖြစ်လိုက်မှန်ပါရှင်းမလားပါလို့ပါလိုက်မစီကောင်းတာဖြေလိုက်ဒါဖြင့်သူ့ဟာကိုပဲသူဟာလေသူ့အယူလဲသူမသိဘူးတဲ့သူမြန်သေးတဲ့အယူလဲသူမသိဘူးတဲ့သူဟာတော်တော်ခက်နေပြီမှန်ပါတွေ့ဘုရားတွေ့လိုက်တော့မပေါ်လာဘူးလားကောသူ့အယူလဲသူမြန်အယူလဲသူမှဒိဋ္ဌိကနေတယ်ဘုရားတခါတွေ့လိုက်ပေါ်ကြလားသူ့မှာဘာကနေသူဟာလေသူ့အယူလဲမသိဘူး။သူများဒိဋ္ဌိတွေမဲတဲ့အယူရောမသိပါဘူး။ဒါပြန်ကိုစောင်းမသူ့ဘယ်လိုဆွဲချက်ပြန်လဲ။မသိပါဘူး။သူ့ကိုမရှင်းတဲ့ပုဂ္ဂိုလ်။မှန်ပါဘူး။သူ့ကိုဒိဋ္ဌိဝိသိကမသိပါဘူး။မရှင်းတဲ့ပုဂ္ဂိုလ်ဆိုတာဒကာဓမ္မတွေပေါ်ကြ။မှန်ပါဘူး။ကောင်းပြီ။ဒါပြန်အထုတ်နေတာကြာပါပြီ။နေကြတဲ့ကဏ္ဍတွေမြင်တာမြင်ပါတယ်။ဝေဒနာတွေဖြစ်ပြက်။အဲစိတ်ကလေးတွေရှိတယ်စိတ်ဖြစ်ပြက်ကလေးတွေမြင်ပါတယ်။ရုပ်ကလေးတွေရှိတယ်ဖြစ်ပြက်မြင်ပါတယ်။မြင်မယ်မြင်ကြတယ်သူမင်းညာနိဗ္ဗာန်မမြင်ဘူးမှန်ပါဘုရားကနိဗ္ဗာန်မမြင်ဘူးဘာဖြစ်နေတာတုန်းဆိုတော့ရိပ်မိကြပါသူကလည်းဘာခံလဲဒိဋ္ဌိပဲခံတယ်ဝိသိကိစ္စအဲဒိဋ္ဌိဝိသိကိစ္စခံနေတယ်တဲ့ဒါကြောင့်ဘုရားသခင်ကရုဏာရဲ့တွေးလိုက်
ဘာရှင်းလို့တော့ဆိုတော့ဒီတရားမျိုးကဘုဆုံးမဟောခဲ့ဟောခဲ့ဘူးလားဟောခဲ့နေကြတော့ကနတ္တအာထုတ်ကြဟေးဆိုတာတော့ဘုဘောတို့နှုတ်ကူတက်ပါပါသူကိုအဲဖေးရှားမရှိအောင်လုတ်ထမ်းနေမှာနေကြတော့ကနတ္တရှိလို့နေပြန်ရပါပါသူ့ကိုဖြေခြင်းလေးတဲ့ဆင်ဒီတိရှိသဘောပါဒါဒီတိရှိမရှိစမ်းတဲ့ဘုရားကစမ်းလိုက်တဲ့စကားအမေခွန်းနေပဲဆိုတော့သိကြကြပါပါခဲ့ကြပြန်
Tốn nào mà lại mà ta đưa ra riêng, xế chì tê lê mà xế chì tê lê là? Ba xế lưu. Ba xế lưu. Ba xì. Không nhá rồi cả rạp nhá. Nú yà ra, đạo tổng mà xô rồi. Nú yà ra cả, tu, tăng đi ở xì rồi mà xì rồi, xì rồi là cổ xâm mẫu phía rồi, vì vô hô đà mà vũ, đá lắm mà kìm. Tu là mà tu là tu tu lông bộ, nghe đi rồi nhá bộ mê khách chì tê. Xô rồi tu thấy cái mà vũ xì rồi. Mà xì em muốn xô rồi là vũ xì xì. Vũ xì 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 bà cho mày bắt đầu chịu ta không nhỉ cả thì ở là họ này bà đấy đấy thì cái làm bao được làm làm này thấy đi xin chịu chán nó sẽ xin à họ ra đây là lấy nghề gì đi thì cái làm bao đấy biết không nhỉ bà đấy thì qua bài là ra rồi là chỉ làm chỉ biết số mà cái cả qua bài xem nào chỉ là người đi làm việc rồi chứ có sao mà mát chỉ là người đi làm việc cái đó thế cho nên là tham gia vào cái đó mà mỗi một thế miền này đi qua như vậy chứ bây giờ này cô bé nào về thì về như này chứ đâu miền tôi bị cái là có cái bị đi qua rồi so với một số người như này nhiều là chú khăn này chú khăn này chú khăn này cái gì khăn đấy cái gì sao khăn đấy chú khăn này đấy chứ đâu má này ở bên gì nè, mình đi chơi nè, nào bên gì mà đuổi chơi nè, à, về bên gì nè mà chơi nhau nè, chơi mà có cái gì đi qua nè mà sống nhau, mà đủ lấy chấp bài lên cuộc sống mình, xem gì, xem gì cái đó mà, ô, đã thế, cái đi đâu nè, vui vẻ chi đâu mà, ô, đâu mà, cứ bao giờ nào đâu mà, nấu bài là, thế thì khoa mua bài. Chị bên bà là sợ gái mặt bố xem là nữa là chị có gì nhanh đây là nó gắn đi lại của sông bà lạc hồ nữa là phải là xem là chị có vậy đi là mấy đứa đi được là phải là xem đi luôn mà hô bà cũng như xử lý trong video chị xem là bà là phải là phải là yên chị gắn mất chị gắn là được chị đi của sông bà chị gắn là thế con là thế thì cứ mà thế thì bây giờ chỉ biết phải đi, đi được thế thì anh phải chết rồi, ngon như vậy là khai được, thế là ăn xong thì là bốc cú về, thôi là, chỉ biết là ăn xong thì là bốc cú về, thế sao mà, khi ăn mà bốc xả, mà khi ăn mà bốc xả, dù mà đi thế đâu, ô đấy, dù mà nếu mà thế thì bây giờ chỉ thế, thế là tôi chết chẳng ai, yên như vậy, mà khi ăn mà thế này là tu vấn em học bài gì, à tu đời đi cái gì sao, thế ra sao có lấy được cái gì đâu mà, bắt đầu học về gì thì là bắt đầu học về nếu không tu học ra thì là tu quên luôn vấn em học gì, đi đây cả có bao giờ tu lấy được, nếu vậy là tu mới xem được cái đó về, tu vấn em học bài gì, đời đi cái gì là gì, nên là ông nhà, bao giờ tu vấn em học đấy là cái gì tài chính thì đấy là thế giới là thế nào thế là cái người nói gì cả ngắt về cả mà phi công nào phi ra cái gì được không mà phi công nào phi này cái cô gái tôi gặp biết tên thế là thế là mà phi ra mà bốc xả tôi phi ra rồi bao nhiêu mà phi ra rồi bao nhiêu mà phi ra đấy về nên đi ra mà đi về có chưa bao nhiêu mà phi ra rồi bao nhiêu phi vô mà đâu ra đi về bao nhiêu người qua qua phi à bắt qua xí là người qua đây phi à đó là mà mình chỉ cần là thế xưa đây xưa thế nào mà nó sẽ chết thế là thế nào mà thế là bảo đi chơi đi à là cái gì đi chơi đi à bảo vậy là cái gì đi về xưa đây xin nhá đã giàu alo đi ăn rồi cái đó mà đi tại chỗ nào nhà này cái nhà đó mong mình này anh ấy chỉ được cái gì có sao mong ấy chỉ biết chỉ biết đấy đấy cái chỉ biết là giàu quá mà lê lê cái mà xin nhá nếu giờ là ai trong người ta bảo chưa dạ là mình thế là gì ồ đã thế tôi là đi đấy vì gì sao khán này là cô mà phi công là phi đấy cô à tu cô này ngắm mà xem là thế thì mà qua là vì gì sao mà qua là cái đó mà được nếu giờ là tôi bảo đi chứ tôi nhắn là phi mà nó mà giờ cái nhắn là phi mà cái đó mà được mấy cái này phải học hỏi mình hỏi anh tôi nhắn là phi
်ရှိပါတာကြောင့်ဖြစ်ခဲ့တဲ့လုံးတော့မေးတော့မှသူစောင်းအောင်ရှင်းသွားပါပါလိမ့်ဒိဋ္ဌိဝိသကံနေလို့ဆိုတော့ဇာကဖြင့်ဘာမှတောင်မရှိနေတော့ကိုစောင်းမှာအဲ့တော့ဒီဝတ္ထုမျိုးကိုအရေးကြီးတဲ့ဇာကတွေကိုနားထောင်ရတဲ့ဆိုတရားတွေနားထောင်ရတဲ့ဆိုတော့ဩဆရာသမားကောင်းသိလို့ပါလားမှန်ပါဘူးဘုရားရှင်ပေါ်သေးဘုရားကပေါ်သေးဘုရားရှင်းတော့အစဉ်လွဲရင်မဖြစ်ပါလားပေါ်လာသေးဘူးလားမှန်ပါဘုရားမောင်မောင်ကပြန်မနေခင်ဗျားတို့အောက်ကကောင်းနေရင်တော့ပြေပြန်လို့တော့မှတ်ပြီတော့အဘောကောင်းတော်တွေပါရင်မင်းညံ့ချက်တွေမဆိုးပဲနဲ့လားနေကြမယ်ဆိုလို့ရှိရင်ပြို့ဖို့ဖြစ်မှာမှန်ပါဘုရားအဲ့တော့ပေါ်ကလုတ်တန်ကအပေါ်လုတ်ကငါအောက်လုတ်လောက်ပါပေါ့ဗျာအခုကတော့အရှိဦးကလောက်ရမယ်လို့ကိုယ်ဆန္ဒပဲဖြစ်မလုတ်ကမလုတ်ပါဘူးဒါကြောင့်သူ့မှာကြည့်တာနောက်တစ်ခါလာမေးလို့ရှိရင်ဒိဋ္ဌိတွေလာမေးရင်သူ့မှာဖြစ်တယ်တဲ့ဘုရားလိုကြသူဖြေတော့ဖြေမှာပဲဖြေပြီးမှတော့အလိုကျဟုတ်မှာဟုတ်ပါမလားဘုရားပဲကိုဖြေလိုက်တဲ့အတွက်ဆွဲချက်ဘုရားကလည်းကိုယ်ကဆွဆွဲတဲ့ဒိဋ္ဌိရောက်မလားဒီကိစ္စချက်ချင်းလားမလာဘူးလားပါလာရမ်းကဝိသိကိတာလာတယ်ဆိုတော့ဒိဋ္ဌိရှိနေပြီပဲသူပဲရဝိသိသာရှိရင်ဒိဋ္ဌိရှိသဘောကျရဲ့နော်အဲဒိဋ္ဌိပယ်ပြီးရင်ဝိသိကိတာမရှိဘူးအဲ့ဒါလေးကသူ့မှတ်လိုက်ဝိသိကိတာရှိနေရင်ဒိဋ္ဌိပယ်ပြီးရင်အဲသူ့မှာသူများအယူသက်သူပတိဟောတရားကသူ့ယူတော့သူများယူဒါကြောင့်သူမဖြေကောင်းတယ်မဖြေတဲ့နေရာမှာလောက်ကြည့်ဖြေတယ်ဒါကလည်းရှင်းမှာသူ့ယူတော့သူ့ကိုယ်လေးပြေနေတဲ့ယူပေါ့မသိပါဘူးတဲ့အဲ့ဒါကြောင့်သူမဖြေကောင်းတယ်ကိုဒါကြောင့်ဟိုအပြာကတ္တတန်ရုပ်ဆိုတာရှိတယ်အပြာကတ္တအကမြစ်ဗျာကတ္တကမဆိုရဆိုမှုမရှိတာဆိုမှုအလုပ်ပေါ့ဗျာအဲ့ဒါမပြောမဆိုရမယ်အလုပ်သူကပြောဆိုဗျာဒတ်ကံရောက်ဆိုတာတရားမျိုးကြီးနေတာဒါအဖြေကိုယ်တော့မပေးရဘူးရှင်းမလားအဖြေမပေးရတာကိုအဖြေပေးရင်ကိုယ်မရှင်းတော့ဘူးအဖြေမပေးရတာကိုကိုယ်မရှင်းတော့ပဲဆိုတော့ကိုယ်မရှင်းကိုယ်စမောင်းဒိဋ္ဌိဝိသုသာရှိပြီဒါပြန်လို့ရတာအဖြေမပေးရမှာဘာလို့ပါလဲအဖြေပေးသည့်တရားကနေတဲ့ကသူကိုယ်တိုင်းလည်းမရှင်းသူများစိတ်လဲအဲသူများစိတ်လဲသူမသိဘောကြအဲ့ဒါဘုရားကပြေးလိုက်ငါတို့ကတော့ဖြတ်ပါသေးတယ်သူကိုယ်တိုင်ကလည်းမရှင်းသူများမေးတာလည်းသူကနားမလဲပုဂ္ဂိုလ်တ attva ရင်းနဲ့မေးနေတာကိုစောင်းမအောင်သူနားမလဲလို့ပေါ့ဗျာဟာပုဂ္ဂိုလ်ကတော့မရှိပါဘူးပေါ့လို့ဇေယနာဥစ္စာသူကဘုရားကဒီလိုဟောတာမရှင်းပါဘူးဒါကျင်ပြီးဟောပါလိမ့်မယ်ဆိုတော့သူကမပြတ်မပြတ်ဖြေတယ်လေဖြေကောင်းမဖြေကောင်းမဖြေကောင်းလို့ဆိုတော့သိကြပါလားသိပါပါဘယ်လိုဖြစ်ပြီးဒီကရနေတော့ဂိုင်းအနုရာဒဒီလိုထားလို့မတော်တော့ခုကိုပဲငါဒီကားလို့ဆိုရခြင်းဖြင့်ဒိဋ္ဌိခွာပြီးမှတော်တော့ပါဘုရားစာပေါ်ကြခုဘာလုပ်ကြရဂိုင်းဥပ္ပါရှင်သွားအရင်လောက်သာလေးချော်လိုက်တော့ဒါကမှပဲ၃နှစ်လောက်သာလား၄နှစ်လောက်သာလားဘာလို့ပါဘာဖြစ်လို့ချော်ရတာလဲအဲရှင်းမှာပြောနေပြီဆိုတော့ဆိုလိုက်အဲရှင်းကဘယ်လိုပြောရတာလဲရှင်းကဘယ်လိုပြောရတာလဲဆိုတော့ဒိဋ္ဌိအရင်ခွာပြီးတော့အလုပ်လုပ်သဘောကျလားဒိဋ္ဌိကိုမပြီးတော့မှဒိဋ္ဌိကဥပါဒနာရှိသဘောပါဒီလိုတော့မဟုတ်စားခင်ရတော့အဲ့ဒါကြောင့်ခက်တယ်လို့ဆိုတဲ့ဥစ္စာဒီလိုပါဠိတော်ကြီးတဲ့ကိုမတွေ့ဘူးသူကပြန်ကိုစွန့်မသိခက်ပါလားဆရာလုံးနေပြန်လဲခက်တယ်တပည့်တွေကပြန်လိုက်နေပြန်လဲခက်ပါနှုတ်ဘဝကျေးဇူးမရှိဘူးဆိုတော့ဘယ်လိုလုပ်နှုတ်ဘဝကျေးဇူးမရှိဘူးဆိုတာပေါ်ကြအဲ့ဒါကြောင့်ခင်ဗျားတို့အခု၃ရက်တိုင်တိုင်ယူနေနာမဲရှိပါတယ်ပတ္တဝါဆိုတာပြည့်ညတ်ပါယောက်ျားဆိုတာပြည့်ညတ်မိန်းမဆိုတာပြည့်ညတ်တကယ်မရှိပါဘူးတကယ်မရှိတာကသေရင်ပဲနဲ့တုံးဆိုတော့ဘယ်နဲ့လုံနေတော့မျိုးဘုတ်ကိုပြန်နေရလားမရှိတဲ့တရားသေသေးသလားမေးတော့ဘယ်နဲ့လဲခြေဘုတ်လိုသေးလားမရှိတဲ့တရားသေသေးသလားမသေးတော့ဘူးလားဘယ်နဲ့ဖြေကြအဲမရှိတဲ့တရားကိုသူကအနုရတာကမေးပြီရိပ်ပြရမေးနေတော့ဘယ်ရတာဒီလိုမဟုတ်တာမဟုတ်ဘူးတရားကြီးဟောပါလိမ့်မယ်ဒါတော့ကျင်မနေသေးပဲနဲ့ဒီတဲ့ပုံမေးဆက်သေးတယ်ဆိုတော့သံရရပါဒီနေ့ကသူမှာဒိဋ္ဌိဝိသုသိမရှိပါဘူး။ပေါ်ကြလား။ဩနုရတာ။ဒကာသမားတွေအားထုတ်နေတာကြာဘူး။
Vẫn là dòng mấy nhà phụ nhà mấy ạ, lại mà đúng sự là coi dân đi, bò to rồi. Vẫn là dòng mà. Để đi vì đi thả mắc quá lắm nhỉ. Đang được chết để lâu lại cả áp bao rồi. Để đi vì đi thả ra bên trăng lắm. Nếu đi ra con này kế mình này vui lạ. Kế ra bên này, bây giờ mong giá rồi, mấy ạ rồi. Mấy ạ rồi rồi vui. Bây giờ mong thấy ạ cả, kế giá rồi mình khóa rồi mấy. Kế ra bên này, thấy ạ chú lấy, ồ ngã lùi cổ cả. Thế thì quý vị sao mà biết được, chúng ta ở dưới là chúng ta đi, tôi ở dưới là chúng ta đi, tôi ở dưới là chúng ta đi xem. Thế giống mà không phải đây rồi. Chúng ta ở dưới là. Chúng ta ở dưới là mà tôi vui sợ đó, chúng ta là rất là ở dưới là vui lấy, chúng ta mất đi. Cô ở dưới là đấy, thì là chế lấy, chứ không nghe này là mà hốt bảo vui lửa lấy, thì là tôi gặp, thằng nhà mà mấy lần này thì ai được, thì là nó chưa làm. Thằng nhà mấy lần mà hốt bảo vui lửa, thì là có biết được gì là. Nhà tu tu gì vậy tu đi đây à? Mất đi là tu, bạn em đi chơi rồi. Thế đi về đây thì anh tu bên em mà biết sống chết gì đó, thì là yên. Ồ, mà nghe thế thì đi chơi là ngay thì là mấy thì đi cả đàn đi đấy. Mấy lần cái này cũng gặp, nghe phải được chơi đấy, chơi đấy. Tu chơi bông này phải ăn xong thì đấy cả, tu bao nhiêu, ngay lúc cũng gặp, tu vài gì là mất đi, vô gì là mất đi. Nó phải mà gì? ทางไอ้ยิงเดี๋ยวนี้ก็มาแล้วเป็นว่าได้ดีมาพายิงกูมาเนี่ยไอ้ยิงเออก็ตัวไว้ชื่อเลยแล้วก็ตัวไว้ไม่ทันกูว่าดีอยู่แล้วกูเนี่ยชื่อเพราะฉะนั้นพระองค์เนี่ยนะเนี่ยนะเอ้อเท่าไงไอ้ที่พี่กับเพียงกว่าแล้วกูอยู่แล้วตรงที่กูอยู่แล้วตรงที่กูว่าจ้ะกูอยู่ก็กูอยู่แล้วไม่ดี ทุกอย่างอยู่ไม่ได้ก็เลยมาเจอกันได้ยี่เจนนะแล้วบอกไปมาเจอกันได้ทำไมเราอู้เลี้ยงไม่ได้จากทำไมเราไปเชียงเชียงของมาบ้างเลยจุ่มเนี่ยขาเชียงเลยเราวันนั้นกูก็ไม่ใช่ได้ยี่เจียนไม่ใช่ได้ยี่จะมาเนี่ยเชียงไม่ได้ทำไมเราเชียงจะมาดูเราจะมาเนี่ยเชียงไม่ก็แต่ว่าเดินเชียงได้ก็ได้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 แต่ว่าเดินเชียงได้
ဖြည့်ခွင့်ကိုကျေတုသံဃာတစ်ချက်ကပြောဖို့လိုသေးလားမလိုဘူးဆိုတာဒကာဒကာတွေဝန်နဲ့ရှင်းမလားဝန်နဲ့ရှင်းလို့ရှင်းခင်ဗျားတို့ပြည့်မှုနဲ့ဒိဋ္ဌိကွာပြီဝန်နဲ့ရှင်းပြည့်မှုနဲ့ဒိဋ္ဌိကွာနေပြီခင်ဗျားတို့ကမဲ့ဖို့ရအောင်အားထုတ်ရဒီဆုံးပါဘာဖြစ်တော့လဲပွားနေပြီတဲ့ခင်ဗျားတို့ပွားမှုနဲ့လုပ်လိုက်ရတာမရဘူးလားအဲ့ဒါကြောင့်တဲ့ကဲဒါဖြင့်ဒီလိုဒီတရားကိုသတ်ထားပြီးတော့စကားမေးကြဘူးစကားပါတော့ဩမဲ့ဖို့မရကြတာဒီဓမ္မတွေလောက်တိုင်းမရကြတဲ့အတိတ်တွေဖြင့်ဘုရားရှင်ဘောဘောပါဦးဇင်္ဂါဘောဘောဆင်းရဲကြပါလေဖြင့်တော့ကပြည့်ရွယ်ဘုံညပရိသေရမှာနိစ္စဒုက္ခအနတ္တရှိကဒီတိုင်းကသဘောပါကြအဲဥပ္ပုံတွေဘာလဲမှာပါလဲဘာစိတ်မှာနိစ္စဒုက္ခအနတ္တမြင်စိတ်လားရစိတ်လားရစိတ်ဒိဋ္ဌိကခွာပြီမြင်တော့ပါအနိစ္စဒုက္ခအနတ္တမြင်တော့မှကိုယ်စမ်းမှာဆက်မဖို့မရတဲ့သူရမလားပထမနိစ္စဆိုတာဘာချုပ်မှရတယ်ကဲဒိဋ္ဌိကြီးဝန်နဲ့တန်ခမ်းနဲ့ခေသံကဘယ်လိုလဲခင်ဗျာစူတော်ကြီးဘုရားပေါင်းတစ်ထောင်ကြီးသွားတော့မရဘူးဘုရားမရနိုင်ပါဘူးမရနိုင်ဘူးတဲ့ဒီဥစ္စာကိုယ်ဝန်နဲ့အပင်းမှမကြတယ်ဘယ်လိုအပေဝေဒနာကြီးကြောက်ပါ့မကြောက်ပါဘူးအပေကြစေတဲ့ဝေဒနာဒိဋ္ဌိအပင်းမှမတူခဲနဲ့အပေကြစေတဲ့သတိကြီးချုပ်ပါ့မချုပ်ကြတဲ့ကတတ္တပတိနဲ့မဟုတ်ဘူးလေဘုရားမတတ္တပတိနဲ့ကဟုတ်ခဲ့လို့ရှိရင်အဲဒိဋ္ဌိချုပ်ပြီးတယ်ကပဲဒီကတည်းကတော့သိရမယ်ဆိုတော့ဒကာဓမ္မကိုကျင့်တော့ပါရှင်းကြအဲဒါဖြင့်ဒီကိစ္စဖြင့်အားလုံးဒကာဓမ္မတွေဘယ်ပဲလို့လို့ဘယ်ပဲအထုကြအထုကြဩရှင်းထားမှာရှင်းတတ်တာနောက်ထားရမှာရှင်းတော့ပြန်မလွဲရှင်းဒါခင်ဗျားတို့ဘာဖြင့်ရှင်းတော့မလွဲဖို့အရေးကကျိုးရေးတာမှတ်ဒီတိုင်းကရှင်းတော့ပြန်နေမှာကျော်နုရတာဖြစ်ဖြစ်တယ်သဘောပါကြပါအေးဒါကြောင့်ကျင့်တဲ့နှစ်ကိုလွဲပြီးသမားချင်းဒီဇံကရေအမှန်နဲ့နာတယ်အခုကနှစ်ကကျင့်ချင်းနှစ်ကနောက်ကြ
တနည်းအားဖြင့်တစ်ကိုထဲကိုမတင်တာမှန်ပါဘူးဆိုတော့မနာဘူးမှန်ပါတယ်နည်းနည်းကိုကြောင်းတော့ဘယ်ရှိတာရှိတာအခုကဘုရားဘာရှိတာရှိတာနေ့ရှိတာဒီပြည့်စင်သားမိရမစင်သားမိခရရမရနိုင်ဘူးဆိုတော့ငါနဲ့ကြောင့်မရပါလိမ့်မလို့ဆိုတော့ဘုရားခင်ကုရမကြီးကဟောတာဩဒါကွာတဲ့ကရိယာပရိဟာနိကရိယာပရိဟာနိဆိုတော့ဘာပါလိမ့်မလို့ဆိုတော့ပါဠိလိုဖြစ်နေတယ်ဒါကဒီလိုတဲ့လောက်ရမယ်အလုတ်ပြန်လွဲနေတယ်ပြန်မလောက်ရမယ်အလုတ်လွဲနေပါသဘောပါလောက်ရမယ်အလုတ်ဒီလိုလည်းမရနိုင်ဘူးကွာအဲမဘုံမရခြင်းအကြောင်းနှမျိုးမဘုံမရရင်ကြောင့်ကံကြီးထိုက်လို့လည်းမရဘူးတမလို့ဆိုတော့မဟုတ်ဒီအလုံးစံသွဲလို့ရတယ်အခုအားလုံးလုံးနေကြတာများသောအားဖြင့်ဆိုလို့ရှိရင်ပြန်ဥပဒေတော့ကိုယ်ဆံမြကိုယ်ဆံလာလို့ပဲဆင်းတဲ့ချာတဲ့သွဲနေတာအမြဲပြန်တော့သွဲများဘူးလားများပါဘူးဘိုးဘိုးတွေပဲရှိပြီးကိုယ်ဆံပုံပုံပြီးဆင်းစားလိုက်တော့ဒါပဲရန်လောက်ပါမယ်ရန်လောက်ခုပါရလားမပါပါများတော့ပြင်ဥပါလေတို့ပြင်မိနောက်မိတွေဆိုတော့အမှန်တည်းဩအလုတ်တင်သွားမှုလေတင်နေတာပါလားပေါ်လာဘူးလားပေါ်ပါဘူးသူတသက်သာရကထားကြမလို့ဆိုတော့အမှုရတာထားလားမှန်ပါဘူးအမှုရတာဟာဥပဒနာရှိသည်သီရဏပရိညာရှိသားပြီးညာပရိညာနောက်ထားမှန်ပါဘူးတပည့်ကျဘွားများမှုကိုရှိသားပြီးသိမှုကိုမှန်ပါဘူးငကားနေတဲ့ပြရရရမရတာကဲဖယားနဲ့ပဲဘုရားပြောဖို့မဲ့တူပြောချင်သေးတော့မှန်ပါဘူး။ဩငါတို့ရတာဟာသူများယူလက်သူမသိဘူးသူယူမှန်းနေတာကသူမသိဘူး။မှန်ပါဘူး။မဖြေရမှာဖြေနေတယ်။ဘုရားကရှိတယ်လေ။ငါသူ့ကိုတည်တံ့နေတော့ဖြင့်သူမိုးတာလေဖြေမနေတော့ပါဘူး။အလုတ်ပဲပြတာတော့မယ်။အလုတ်သေးရနေပြီကြွားစီရမယ်ဆိုပြီးကြတယ်ကိုသမအလုတ်ပြ။မှန်ပါဘူး။ရမလား။ရပါဘူး။အလုတ်နဲ့တတိခွာလိုက်ဘယ်နဲ့ကြောင်လဲဆိုတော့သူကလုံနေတာလဲကြာပြီတဲ့လုံနေတယ်လဲကြာပြီဒိဋ္ဌိကသူကနေမှာမကျန်ပဲဖြစ်ပြီးဒီကလာနေတော့အလုံနေတယ်ရှင်းစေတယ်ညီပြမှာပဲဘယ်ကသုံးနေရကြဘာနဲ့လဲအလုံနေတယ်ဒိဋ္ဌိကွာပုံပြတော့ဒကာဓမ္မတို့ဘာနဲ့ပြမှာအလုံနေတယ်ဒိဋ္ဌိကွာပုံပြမယ်ဆိုတော့ဥစ္စာဘုရားခင်ကုရမကြီးကိုရင်သုံးပြစီချရတယ်ငါလူကဒိဋ္ဌိမကွာဘူးအလုံနေပြပြီးဒီကလာခွာခိုင်းရတော့မှာပဲအဲဒါဘုရားပြောတယ်ဗျာ။ဘုရားပြောတဲ့ကဏ္ဍဝကတိုင်းဖြေတော့မှာဒီတိုင်းကလည်းပါဠိတော်ပဲဆိုတော့ကိုယ်တော်တိုင်းဟောတာ။ကိုယ်တော်တိုင်းဟောမှတော့သူ့သွားမင်းညာ။ဆိုတော့ဘုရားမခိုင်းလို့မလား။ခိုင်းလို့ပြီတဲ့။ခိုင်းတာနဲ့ကအဲလို့ရတာခန္ဓာငါးပါးမရှိလားကွာ။ဘုရားမ။သူ့မေးအနန္တဘာမရှိဘူးလားကွာလို့ငဲလိုက်သူကလည်းရှိတယ်။ရှိပါဘူး။အဲဒီကွာနေတယ်။အနန္တဘာရှိတယ်ဆိုတော့ကဲကနန္တဘာမင်းရံပါအောင်ဆိုတော့ဒီပခဏဝိနေခဏဒီနေခဏသင်္ခါရခဏဒုက္ခနာကိုယ်ထဲမှာသူရည်ပြတာပေါ့။ရည်ပြတဲ့အခါကျတော့ဘုရားခင်ကုရမကြီးကအဲ့ဒီကရကွာတဲ့မင်းဒီကားလို့ဆိုလို့ချင်းဖြင့်ဘုရုကိုပုဂ္ဂိုလ်ဆိုမလဲ။ဘယ်ဟုတ်တတ်တော်ဆုံးရပါရလားယူပက္ခန္ဓာကိုသတ္တဝါဆိုမလားဝေဒနာကန္ဓာကိုသတ္တဝါအလုံးမပြလာဘူးကိစ္စမောင်းအဲဝိညာဉ်နဲ့ကန္ဓာကိုသတ္တဝါဆိုမလားသတ္တဝါဒါဖြင့်ကွာရှိပါစီတော့မင်းဒါကဒါဖြင့်သူတို့မှာတကားကိုသတ္တဝါဆိုမလားလို့မေးတယ်သတ္တဝါသူတို့မှာတကားလည်းသတ္တဝါရှိရဲ့သူတို့ပေါင်းစုပြီးသမုဒ္ဒရာသမုဒ္ဒရာမှာသတ္တဝါကဖြစ်လာတယ်မေဘုံကြီးကြက်ကြက်တိထားပါဘုရားမင်းနေတာစိတ်နာကပြန်မေးလိုက်တယ်ဘုရားဓမ္မကြီးကြက်ကြက်တိထားပါနုရတာတဲ့ဟောဒီခဏငါးပါးရှိတယ်တဲ့ရုပ်ကမင်းတတ်တော်ဆိုမလားနုရတာမဆိုးပါဘူးဗျာနှုတ်ဝင်းသားရောတဲ့ပညာရောသင်္ကာရစိတ်ကောသင်္ကာရမဆိုးတာရှိပါကြီးတော့ဘွာဒါဖြင့်သူတို့မှတပါးကိုတတ်တော်ဆိုမလားလို့မေးတယ်ဘုရားပါဘုရားမှာတော့ဘာသာတ attva ရှိသေးရဲ့မရှိဘူးတဲ့သူတို့ပေါင်းစုစီသဘောရင်တ attva ပြန်မှန်ပါဟုတ်လားအခုတော့တ attva ပဲရှိရဲ့မရှိပါဘူးအဲသူတို့မှာတော့ဘာကိုငါတ attva ဆိုမလားလို့မေးပြန်တယ်လေသူကလည်းပြောတယ်ဘုရားပါဒိဋ္ဌိခွာပေးနေတာဘုရားမှာဖြစ်ပြတ်မပါဘူးပြဖြစ်ပြတ်ပါတယ်
ဘုရားဓမ္မကဖြစ်သက်ပါလားမပါဘူးဘုရားဓမ္မညာပါလားမပါဘူးဘာလို့နေတယ်ဘုရားကဒိဋ္ဌိခွာပေးရင်းနေလားသိရှိပါရင်ခွာဆိုတယ်လူပု္ပ္ပန်ကခုပြေသွားပြီနော်တဏ္ဍာမပြန်မဲတဲ့တဏ္ဍာမကဓမ္မကမှတ်မိတယ်မှတ်မိအောင်လို့ယုတ်ကိုတ္တဝါဆုံးငါဝေဒနာတ္တဝါဆုံးငါဆိုငါဘာလို့တစ်ဆက်မလဲဆိုလိုမရတခါဓမ္မတပါးဒီကံငါးပါးမှာတပါးရုပ်ဝေဒနာပညာသင်္ခါရဝိညာဉ်မှာတပါးကိုငါတတ်တာရှုမလားလို့မြဲလိုက်တယ်။ဓမ္မပန်းတင်ညာခင်ဗျားတို့ကျတော့ဒီတိုင်းသိနေရမယ်။ဒါပြန်ဓမ္မတို့နိဗ္ဗာန်ဘုရားသေဘုရားကအနုရာဒဒိဋ္ဌိခွာပေးနေပုံပြပါလား။ဒါပြန်ဓမ္မရာဒီအပေါင်းကိုဘယ်မှာတတ်တာရှုမလားလို့မြဲလိုက်တယ်။ပေါင်းပေါင်းတဲ့ကံငါးပါးစုရှိတာမှန်ပါအပေါင်းကိုကံငါးပါးအပေါင်းကိုမြတ်တ attva ရှုမလားလို့မြဲလိုက်ပြန်တော့ဘယ်နဲ့ပြေခင်ဗျားတို့ကရောခင်ဗျားတွေကွာလို့ဒီသံဃာဓမ္မကဖြစ်ပြဟောပါလားတဲ့ဒိဋ္ဌိရင်ခွာပေးနေသလားဒိဋ္ဌိရင်ခွာပေးနေတယ်ဆိုတာသိကြသလားဒါနဲ့မေးတယ်မေးရတာတဲ့မင်းအပေါင်းနဲ့မဆိုဘူးဆိုလို့ရှိရင်ဖြင့်တဲ့ဒါဖြင့်ဒီလိုလုပ်ပါအောင်လားကွာတဲ့ရုပ်ပါတကားကိုသတ္တဝါဆိုမလားဆိုတော့မရပါဘူးဝေဒနာမတကားကိုဆိုတော့ပါပညာမတကားကိုဆိုတော့ပါသတ္တဝါရှိသေးရလားရှိပါဘူးရှိမှမရှိသေးရနော်သင်္ခါရဆိုတဲ့စေနာမတကားကိုဆိုတော့ပါစိတ်မတကားကိုဆိုတော့ပါဩဒါဖြင့်ကွာတော့မင်းဟာဒိဋ္ဌိခရကွာမှန်းသိသိပြီသိပြီသတ္တဝါမရှိတော့သေးရကိုစမ်းပါဒီသူမေးလိုက်ကြတဲ့ကတ္တဝါပါသေးရဲ့မှန်ပါဘူးအဲကတ္တဝါပါဘူးဆိုတော့ဘုရားရှင်ကရုဏာကြီးကြီးဒကာဓမ္မတို့ဗာဒိကထာဟောနေတယ်ဆိုတော့ဘောနေဟာဒိကထာဒိဋ္ဌိခွာမှုကိုတဲ့ထာဟောနေတယ်ဆိုတော့သေချာနေသေချာအဲ့ဒါအများတော့ပါတော့ပြန်ဘူးရှင်းပြနေပြီရှင်းနေပြီမှန်ပါဘူးအနုရာဒနဲ့ကိုစမ်းမအောင်အတောက်ကိုဖြေရိုက်မှန်ပါဘူးဘုရားရှင်ကရုဏာကြီးကြီးဒကာဓမ္မတို့ဖြစ်ပြရှင်းသာဟောသလားဒိဋ္ဌိခွာမှုကိုရှင်းသာဟောသလားဆိုတဲ့ဥစ္စာကိုဒီပါဠိတော်နဲ့แก้ခါလိုက်ဒီကုမေဘုံနဲ့အခုမေဘုံနဲ့แก้ခါလိုက်တော့ဘာရှင်းသာပါ့ပေါ်ကြအဲ့ဒါကြောင့်နဲ့ခင်ဗျားတို့အလုတ်လုပ်တဲ့အခါကျလို့ရှိရင်ဖြင့်ဒိဋ္ဌိခွာမှုဟာရှင်းသာပြီးကာလမှာအလုတ်ဖြစ်ပြလို့ရပါမှန်ပါဘုရားဒီတရားပွဲတဲ့မှာအဲဒကာဓမ္မတွေကျတော့ခင်ဗျားဒီလိုမလုတ်တော့ဒဂရမတရားပွားထဲမှာကြွားပြီးခိုးကြတော့လောက်တာလောက်တော့မှန်ပါနှခါဖားတယ်ကိုမလို့မလို့ပါရှင်းညာဟိုအလုတ်ထိုင်တဲ့အချိန်မှာဖားဖို့ကဓမ္မရဲ့စိတ်ဆိတ်ဘယ်တော့မှမလာနဲ့မှန်ပါဖားဖို့ကိုမလို့တော့မှန်ပါဒီမှာသိမှုနဲ့ကောင်ဖားပြီးပြီမှန်ပါဘုရားဖြစ်တဲ့အော်တတ်တော်မဟုတ်ဖြစ်တာပဲတတ်တော်မဟုတ်ဖြစ်တာပဲဆိုတာခင်ဗျားတို့ညာနဲ့ပိုက်သွားမှန်ပါပိုင်နေဦးလားပိုင်ပါရမ်းမလားဒါကအလုတ်ထိုင်တဲ့နေရာသူ့ဖားဖို့လိုသေးတာမှန်ပါဒါဖြင့်တရားနာတဲ့နေရာမှာကြွားဖို့အရေးကြီးမှန်ပါရှင်းကြပါဘယ်ချိန်မှာကြွားဖို့ဒါဖြင့်တရားမနာဘဲနဲ့သတ္တဗာမတည်နိုင်ဘူးဆိုတော့ပေါ်ပါပေါ်တယ်ဟုတ်လားတရားမနာဘဲနဲ့ပေါ်ပါဘယ်တည်နိုင်တော့တော့ကိုယ်စမောဥပါရှင်ရှင်းနေပြီတရားမနာဘဲနဲ့တရားမနာဘဲနဲ့သတ္တဗာနဲ့ရာဂနာဂညာနဲ့ဖြစ်တဲ့လောကကြီးရဲ့နှယောက်ဖြစ်ရှိတယ်ကွာငါဖရားရဲ့ဖြစ်ရှိကဘူးလေဒါပဲရှိတယ်ဉာဏ်သာရိပုတ္တရာမဟုတ်လားငါစပြီတရားနာမှရတယ်ပေါ်လို့လားဉာဏ်သာရိပုတ္တရာမောကလမှာတပါးပေါ့ဗျာသာရိပုတ္တရာမောကလငါစပြီးတော့အာရုံသောပုဂ္ဂိုလ်တွေရပါတဲ့ဒိဋ္ဌိကွာရှင်းပါဒါကြောင့်ဒကာဓမ္မတို့တရားနာတယ်ဆိုရလဲအဲခொနဲ့သုတ်တရားတွေကိုဆိုတာမဟုတ်ဘူးဒိဋ္ဌိကွာတဲ့တရားကိုဆိုတာသစ္စာဆိုင်တဲ့တရားကိုဆိုတာပဋိစ္စသမုပ္ပါဒ်ဖြစ်တဲ့တရားကိုဆိုတာဒါကိုဆိုတာဒီပဲဥမာဘာလို့ဘာရောက်ဟောတာကတော့ဘယ်ဒိဋ္ဌိပဲကြွားလဲငုံကမ္မတက္ကရညာဟောတာတော့ကမ္မတက္ကရညာဒိဋ္ဌိနဲ့တွေ့ပြီမှန်ပါဘူးရှင်းမလားအဲ့ဒီတရားကိုလည်းဆိုတာဟုတ်ဘူးလေဘယ်တရားတော့လို့နေတဲ့အခါကျတော့ပရိစ္ဆေသမုပ္ပါဒ်တရားသစ္စာတရားတပည့်ကြခန္ဓာတရားအာရဏတရားဓာတ်တရားမှန်ပါဓာတ်ဖြစ်တယ်ဒါသုညတတရားတွေသုညတဆိုတာပုဂ္ဂိုလ်သတ္တဝါစိတ်သဘောပါကြသုညတတရားနာရမှမဟုတ်ဘူးဆိုင်မှန်ပါဗျာ။သုံးကြရတဲ့မနာရ။သုံးကြရတဲ့ကဒီထဲမှာပုဂ္ဂိုလ်သတ္တဝါမရှိဘူးလို့သိနေတဲ့မရှိအောင်ဟောနိုင်တဲ့ပုဂ္ဂိုလ်ကဟောလို့ခင်ဗျားတို့ကလည်းမရှိမှန်းသိတဲ့တရားသုံးကြရတဲ့တရား။မှန်ပါဗျာ။ဟောကြ။ဟောပါဗျာ။သုံးကြရတဲ့တရားဆိုတာဘာတရားပါလဲ။ပုဂ္ဂိုလ်သတ္တဝါပါဗျာ။ပ
ဘုရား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 ဘု
ဒီဟာကိုနိုင်ရမှာဘာဖြစ်မှာလဲမှန်ပါဒါမှသုံးရတာဖြစ်မယ်သုံးရတာဖြစ်တော့မှာဒီဒီကွာမှန်ပါဒိဒီကွာဒီအထုံမှာဒကာဓမ္မတို့ဖြစ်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 မြင်တဲ့ဥစ္စာဒီငဘောဘယ်လိုမြင်လဲဒိဒီမပေါ်ပဲနဲ့မြင်ရလားကုသိုလ်တော့ရပါရဲ့နိဗ္ဗာန်တော့ရပါရဲ့ကျင်းမလားကုသိုလ်တော့ရပါရဲ့နိဗ္ဗာန်တော့ရပါရဲ့အမရနိုင်မှုဆိုတာသိကြပါလားအဲဒါဖြင့် အခုဒီမှာဘုရားဓမ္မတွေသိတဲ့အတိုင်းအဲနုရတာသူဘယ်လိုများဘုရားဟောနေပါလိမ့်မလို့ဆိုတာကိုယ်စောင့်မှာပေါ်ပြီပေါ်ပါဘာတရားသူဟောနေပါဘုရားအဲကျွတ်တိုးတိုးသုံးရတယ်သုံးရတာတရားဟောနေပါဘုရားသုံးရတာတရားဆိုတာဒီကျမှာပုဂ္ဂိုလ်သတ္တဝါမပါဘူးသိအောင်ဟောတဲ့တရားပါဘုရားကျင်းမလားကျင်းပါဘုရားသုံးရတာတရားဆိုတာပါပါလိမ့်ပါဘုရားမပါတဲ့တရားဆိုတော့မှာအခုကဒိဋ္ဌိသူဝင်ထဲမှာဟောတဲ့ပုဂ္ဂိ
တဲ့ဆုံးတဲ့နိဗ္ဗာန်ရတယ်။နိဗ္ဗာန်ရတာ။ဒါဖြင့်သုံးကဏ္ဍတရားတော့ဒီရေးကြည့်တာဥပါရှင်ရှိသေးတယ်။ရှိပါဘူး။ပေါ်ရင်နော်။ရှင်းပြီ။ဒါမပြည့်စုံတဲ့ဒီနိယာဏကပြည့်နေပြောရတယ်။အဲဒီနေ့ဒီရင်တော်ပါအောင်။